မင်္ဂလာပါရှင်2024ခုနှစ် AB လ26ရက်နေ့အတွက်မူလဝဒနဲ့ဆလားပေရန်သတင်းများကိုနေပြီးတော့မူလဝဒနဲ့ဆလားပေရန်ညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ရှင်။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့နေပူချိန်ခြေနေများမှာသခိုင်းတိုင်းဒေသကြီးအထက်ပိုင်းမှာ AB လရဲ့ပုံမှန်ပူချိန်ထက်5ဒီဂရီဆယ်စီယပ်သခိုင်းတိုင်းဒေသကြီးရောက်ပိုင်းမကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြီးတော့ရှမ်းပြည်နယ်တောင်ပိုင်းကိုယ်တိုင်းဒေသကြီး၊ဧရာဝတီတိုင်းဒေသကြီး၊မွန်ပြည်နယ်နဲ့တရင်းသာရီတိုင်းဒေသကြီးတို့မှာ AB လရဲ့ပုံမှန်ပူချိန်တို့ထက်3ဒီဂရီဆယ်စီယပ်မှ4ဒီဂရီဆယ်စီယပ်အထိနဲ့ချင်းပြည်နယ်၊ရခိုင်ပြည်နယ်၊ရန်ကုန်တိုင်းဒေသကြီး၊ရှမ်းပြည်နယ်အရှေ့ပိုင်း၊ကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာ AB လရဲ့ပုံမှန်ပူချိန်တို့ထက်2ဒီဂရီဆယ်စီယပ်ပိုခဲ့ကကချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာ AB လရဲ့ပုံမှန်ပူချိန်ခန့်သားရှိခဲ့ပါတယ်2024ခုနှစ် AB လ25ရက်နေ့မှာဖြစ်ပေါ်ခဲ့တဲ့မြို့လိုက်ထူခြားတဲ့နေပူချိန်များမှာချောင်းမြို့မှာ 45.4 ဒီဂရီဆယ်စီယပ်မြင်းချမ်းမြို့မှာ 44.4 ဒီဂရီဆယ်စီယပ်အောင်လမ်းမြို့မှာ 43.6 ဒီဂရီဆယ်စီယပ်မြောင်းမြို့နယ်ပခုံးကူးမြို့တို့မှာ 43.5 ဒီဂရီဆယ်စီယပ်စီစကိုင်းမြို့မှာ 43.3 ဒီဂရီဆယ်စီယပ်စင်ဖြူကျုံမြို့မှာ 43.2 ဒီဂရီဆယ်စီယပ်မြင်းမူမြို့နယ်မကွေးမြို့တို့မှာ 43.1 ဒီဂရီဆယ်စီယပ်စီနဲ့ကြောက်စဲလွန်ကျော်မှာ 43 ဒီဂရီဆယ်စီယပ်တို့ဖြစ်ကြပါတယ်။မှတ်သားဝယ်ရာမွေးချိန်များမှာပူတောင်မြို့မှာ 39.43 လက်မမချမ်းပေါ်မြို့မှာ 39.35 လက်မနဲ့ပြင်ဦးလေးမြို့မှာ 39.38 လက်မတို့တိုင်းထွာရရှိခဲ့ပါတယ်။ဒီကနေ့နေလယ်တနားရွယ်အချိန်မိုးလေဝသကြိုးတို့မှဖန်ပြရှိတဲ့ပုံရကပ်ပလီပလယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပလယ်အော်တောင်ပိုင်းတို့မှတိမ်ထူထပ်နေပြီးဘင်္ဂလားပလယ်အော်အနောက်လယ်ပိုင်းမှတိမ်အထက်အထက်ဖြစ်ထွန်းနေကကပ်ပလီပလယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပလယ်အော်တို့မှတိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံမြောက်ပိုင်းနဲ့အရှေ့ပိုင်းဒေသတွေမှတိမ်အထက်အထက်မှတိမ်ထူထပ်နေပြီးကျန်ဒေသတွေမှတိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရမြန်မာနိုင်ငံအရှေ့ပိုင်းဒေသတွေမှာလေပြင်းရယောနေနေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်မြေတောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်တောင်ပိုင်းတို့မှာတိမ်ထူထပ်နေပြီးဘင်္ဂလားပင်လယ်အော်အနောက်လယ်ပိုင်းမှာတိမ်အထက်အထက်ဖြစ်ထွန်းနေကကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်တို့မှာတိမ်အနည်းငယ်ဖြစ်ထွန်းနေပါတယ်မြန်မာပင်လယ်ပြင်မှာလှိုင်းနေငယ်မှာလှိုင်းတင်းတင်းရှိပါမယ်။လှိုင်းမြင့်မှာမြန်မာကန်ယူတန်းတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ၄ပေမှာ၇ပေကမ်းရှိနိုင်ပါတယ်။မနက်ဖြန်မနက်ထိခန့်မှန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်နဲ့ရှမ်းပြည်နယ်အရှေ့ပိုင်းတို့မှာနေရာကျကျနဲ့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မြောက်ပိုင်းနဲ့တောင်ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ကြုံရွာပြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြီးတော့ပဲခူးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိမ်အထက်အထက်ဖြစ်ထွန်းပါမယ်အခုဆက်လက်ပြီးမနက်ဖြန်အတွက်တိုင်းဒေသကြီးနယ်ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလားဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ရှင်
နေပြည်တော်နဲ့ဤတွားအတွက်မနေ့ဖျံမနေ့ထီမိုးလေဝသအခြေအနေခံမှန်းချက်မှာတင်တင်တဖြစ်ထုံးပါမယ်။အမြင့်ဆုံးပူချိန်မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ29ဒီဂရီဆယ်စီယပ်84ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။ရှမ်းကုန်းမြို့နယ်ဤတွားအတွက်မနေ့ဖျံမနေ့ထီမိုးလေဝသအခြေအနေခံမှန်းချက်မှာလည်းတင်တင်တဖြစ်ထုံးပါမယ်။အမြင့်ဆုံးပူချိန်မှာ40ဒီဂရီဆယ်စီယပ်104ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ26ဒီဂရီဆယ်စီယပ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။မန္တလေးမြို့နယ်ဤတွားအတွက်မနေ့ဖြန်မနေ့ထိမိုးလေဝသအခြေအနေခံမှန်းချက်မှာလည်းတင်တင်တင်ဖြစ်ထုံးပါမယ်။အမြင့်ဆုံးပူချိန်မှာ53ဒီဂရီဆယ်စီယပ်109ဒီဂရီဖာရင်ဟိုက်နဲ့အနည်းဆုံးပူချိန်မှာ37ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နှစ်ရက်အတွက်ခံမှန်းချက်များအနေနဲ့ကတော့စကိုင်းတိုင်းဒေသကြီးရောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးနဲ့ပဲခူးတိုင်းဒေသကြီးတို့မှာနေ့အပူချိန်များအနေငယ်တိုးလာနိုင်ပါတယ်။လာမယ့်စနေနေ့တွင်အားလျင်များအတွက်မူလဝဒခံမှန်းချက်များအနေနဲ့ကတော့နေပြီးတော့မှတင်အင်းတင်းတင်းဖြစ်ထုံးပါမယ်။ရန်ကုန်တိုင်းဒေသကြီးမှာလည်းတင်အင်းတင်းတင်းဖြစ်ထုံးပါမယ်။မန္တလေးတိုင်းဒေသကြီးမှာနေရာကွက်ကြားမိုးအနေငယ်ထစ်ချုံရွာနိုင်ပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့မိုးလဲ2နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဆလားပေးတာသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြအကျမ်းမှချမ်းသာကြပါစေရှင်။